ဂျပန်ကမ်းခြေဆောင်တပ်ဟာအခုသတင်းပတ်အတွင်းပြကြခဲ့တဲ့ American Osprey စစ်လေယာဉ်ရဲ့အပြက်အစီးတွေကိုပင်လယ်ကျမ်းပြင်မှာပိုက်ဆိတ်တိုက်ရှာလျက်ရှိရဆိုပေမဲ့လေယာဉ်ပြကြရမှာပျောက်ဆုံးနေတဲ့လေတပ်သား9ဦးကိုမတွေ့ရသေးဘူးလို့ဆိုပါရယ်ဘေးကင်းမှုစစ်ဆေးဖို့ Osprey လေယာဉ်တွေကိုရပ်ထားဖို့ဂျပန်ကာကွယ်ရေးဝန်ကြီးဌာနကဂျပန်မှာရှိတဲ့ American စစ်တပ်ကိုမြစ်တမ်းရပ်ခန့်ထားပါရယ်ဒါပေမဲ့ဂျပန်မှာရှိတဲ့ American စစ်တပ်ဟာ Osprey လေယာဉ်တွေကိုအသုံးပြုနေစေဖြစ်တယ်လို့ပင်တဂွန်ကပြောကြားခဲ့ပြီးဒီလေယာဉ်တွေရပ်ထားဖို့မြစ်တမ်းရပ်ခန့်ချက်ကိုလက်ခံရရှိခြင်းမရှိဘူးလို့ဆိုပါရယ်American စစ်လေယာဉ်ဟာနိုဝင်ဘာ29ရက်ကဂျပန်အနောက်ပိုင်းမှာရှိတဲ့ပင်လယ်ထဲကိုပြတ်ကျခဲ့ရာအနည်းဆုံးလေယာဉ်အမှုတပ်တဦးသေဆုံးသွားခဲ့ပါတယ်။ဂျပန်ကမ်းခြေဆောင်တပ်ကတောင်ပန်းစုံတွေမှာပန်ကာပါတဲ့ Osprey လေယာဉ်ရဲ့အပြက်အစီးဖြစ်ပုံရတဲ့အပြက်အစီးတွေကိုတွေ့ခဲ့ကြောင်းထုတ်ပြန်ခဲ့ပါတယ်။ Yakushima ကျွန်းကနေနမိုင်ခန့်အကွာမှာလူတဦးသေဆုံးသွားတယ်လို့နောက်ပိုင်းမှာဂျပန်ကမ်းခြေဆောင်တပ်ကအတည်ပြုခဲ့ပါတယ်။ဂျပန်နိုင်ငံယာကိုတာလေတပ်အခြေစိုက်စခန်းရဲ့အပြင်ဘက်မှာပုံမှန်လုံဆောင်နေကြလေ့ကျင့်ရေးအစီအစဉ်မှာ CV-22B Osprey လေယာဉ်ပေါ်မှာအမှုတန်း10ဦးပါဝင်တယ်လို့အမေရိကန်လေတပ်အထူးစစ်စင်ရေးများကုတ်ကဲရေးဌာနကပြောပါရယ်။ပြကြခဲ့တဲ့ Osprey လေယာဉ်မှာလိုက်ပါသွားတဲ့အမေရိကန်လေတပ်သား9ဦးပျောက်ဆုံးနေတဲ့အတွက်ကယ်ဆယ်ရေးသမားတွေဟာနိုဝင်ဘာ30ရက်မှာဂျပန်ရေပြင်မှာပိုက်ဆိတ်တိုက်ရှာဖွေလျက်ရှိပါတယ်။ပျောက်နေသူတွေနဲ့ပတ်သက်ပြီးအချက်အလက်အသစ်တွေဒီနေ့အထိမရသေးပါဘူးလို့ဂျပန်ကမ်းခြေဆောင်တပ်ကထုတ်ပြန်ခဲ့ပါတယ်။ဒီနေ့မှာကျွန်တော်တို့ဟာကင်းလှည့်သင်္ဘောတွေလေယာဉ်တွေနဲ့ရှာဖွေနေတာတွေလုပ်နေတဲ့အပြင်ရေငုပ်ရှာဖွေတာတွေကိုဆက်လက်လုပ်ဆောင်နေပါတယ်။မနေ့ကဆိုနာနဲ့ရှာတာတွေလုပ်ဆောင်ခဲ့ရမှာမတူညီတဲ့ပက်တင်ပုံရိပ်တွေကိုမြင်ရတဲ့ပင်လယ်ကျမ်းပြင်မှာရှာတာတွေဆက်လက်လုပ်ဆောင်နေပါတယ်လို့ထုတ်ပြန်ကြမှာဆက်လက်ဖော်ပြထားပါတယ်။နိုဝင်ဘာ30ရက်မှာရေငုပ်သမားတွေဟာမီတာ30ပေတရာအနက်ရှိတဲ့ရေပြင်မှာဆိုနာနဲ့တွေ့ခဲ့တဲ့အမျိုးအမည်မသိအရာဝတ္ထုတွေကိုရှာဖွေခဲ့ရာအဲ့ဒီအရာဝတ္ထုတွေဟာကြောက်တုံးတွေဖြစ်တယ်လို့ဆိုပါတယ်။ပြကြတဲ့နေရာကဓာတ်ပုံတွေမှာဖြောင်းပြန်လှန်နေတဲ့အဝါရောင်အသက်ငယ်လှေနဲ့တခြားသောအပြက်အစီးတွေကိုမြင်ရပါတယ်။အပြက်အစီးတွေထဲမှာလင်းရင်ပန်ကာလို့ထင်ရတဲ့အရာလဲပါဝင်တာကိုတွေ့ရပါတယ်။လင်းရင်ဟာဝဲဘက်အင်ဂျင်ကမီးတွေဖြာထွက်လာတဲ့ဆိုတဲ့သတင်းကိုဂျပန်ရဲတပ်ဖွဲ့ကလက်ခံရရှိခဲ့တယ်လို့လင်းရင်ပြတ်မှုဖြစ်ပွားရာကာကိုရှိမားဒေသမှာရှိတဲ့အရေးပေါ်စီမံခန့်ခွဲမှုတာဝန်ရှိသူတဦးကပြောပါရယ်လင်းရင်ဟာပင်လယ်ထဲကိုပြတ်ကျသွားတာကိုမြင်ခဲ့တယ်လို့ဒေသခံရေလုံငန်းလုတ်ကိုင်းတဲ့အမျိုးသမီးတဦးကပြောပါရယ်ဒီလိုရေထဲကိုလင်းရင်ပြတ်ကျသွားတာကြောင့်ရေမျက်နှာပြင်ကရေတွေတိုင်လိုမျိုးအပေါ်ကိုထိုးတက်သွားခဲ့ပြီးအဲ့လိုထိုးတက်လာတဲ့ရေဟာအမြင့်မီတာ100လောက်ရှိတယ်လို့ဆိုပါရယ်ရဟတ်ရေလိုမျိုးမောင်းနိုင်တဲ့ Osprey လင်းရင်ဟာပြင်းထန်မတော်တဆမှုတွေကြုံခဲ့ရတယ်လို့သိရပါရယ်